ကိုယ်တော်ရှင်၌ယုံကြည်အားကိုးသူတွေအတွက်ကိုယ်တော်ရဲ့တရားစီရင်ခြင်းဟာမျှော်လင့်ခြင်းအမှတ်လက္ခဏာတစ်ရပ်ဖြစ်ပါလိမ့်မယ်။
ဒါကြောင့်အမှန်တရားနဲ့ငြိမ်းချမ်းခြင်းရှိရာကိုရောရဲ့နိုင်ငံတော်ကိုသာရှေ့ဥစွာရှာဖို့သူကဖိတ်ခေါ်လျက်ပေးနေတဲ့ကျေးဇူးတော်နဲ့ကျွန်တော်တို့အနေနဲ့တနေ့နဲ့မှပြက်ကွက်ခြင်းမရှိပါစေနဲ့အဲ့ဒီနောက်ဆုံးနေ့မရောက်မီဒီနေ့ဟာကျွန်တော်တို့ရဲ့တခုတည်းသောအခွင့်အရေးလဲဖြစ်လာနိုင်ပါတယ်ဒါကြောင့်စက္ကန့်မလတ်တတိယနေ့နေထိုင် အသက်ရှင်ကြပါစို့ဆုတောင်းကြပါစို့ဟိုခရစ်တော်ယေရှုဖျားကိုရောဒီခတ်သိန်းသောဖန်ဆင်းရာတို့၏အသခင်နှင့်ခေတ်ကာလတမိုင်းအားလုံး၏အစနှင့်အဆုံးအယ်ဖာနှင့်အိုမီဂါဖြစ်ပါ၏ကိုရောရှင်ဘုန်းတော်ကိုနှင့်တပန်ကြွလာတော်မူသောအခါတပည့်တော်တို့သည်ကိုရောအားမျက်နှာချင်းဆိုင်ဖူးမြော်ရမည်မျှော်လင့်ခြင်းနှင့်ယုံကြည်စိတ်ချခြင်းကျေးဇူးတော်များကိုပေးသနာတော်မူပါဖျားအာမင်